်ရှိပါအကြောင်းလေးကိုပြောသေးပါရှိပါအကြောင်းလေးသိရှင်တယ်လို့မေးလာတဲ့မိတ်ဆွေတွေရှိတာပေါ့နော်အဲ့တော့ရှိပါနဲ့ Dos Coin ကဘာတွေများกว่าလဲဆိုတာဆောင်းလင်းလာဖြည့်ပေးမယ်ဖြစ်ပါတယ် Dos Coin ကျတော့သူကခွန်းဖြစ်တယ်ကြွေစေးဖြစ်တယ်ရှိပါကျတော့သူကထိုကင်းဖြစ်တယ်ဘာกว่าလဲခွန်းနဲ့ထိုကင်းကဘာกว่าလဲဆိုရင်ခွန်းဆိုရင်ကိုပိုင်ဘလော့ချိန်ရှိတယ်token ဆိုရင်ကိုပိုင် blockchain မရှိဘူးတခြား blockchain ပုံမှာတီထွင်ထားတာပဲဖြစ်ပါတယ်ဥပမာ blockchain တွေကဘယ်ဟာတွေရှိမလဲ ethereum ပြီးတော့လဲ solana ada ပြီးတော့လဲ avax အဲ့ဒါတွေရှိမယ်အဲ့ဒါတွေက coin ဖြစ်တဲ့ dogecoin အဲ့ဒါလဲ coin ဖြစ်တာပေါ်တော့ကိုပိုင် never ရှိတယ်ပြီးရင် token ဆိုတာကိုပိုင် network မရှိဘူးဥမာရှိပါဆိုရင်ကိုပိုင် blockchain မရှိဘူးတခြား blockchain ပေါ်မှာတီထွင်ရတယ်ရှိပါကဘယ် blockchain မှာတီထွင်ခဲ့လဲဆိုရင် ethereum မှာတီထွင်ထားတယ်အကြတေးခင်ကမိမိခွင်အတစ်တစ်ခုထွက်တာပေါ့နော်အဲ့ဒါကပေးပေးလို့ခေါ်တယ်အဲ့ဒါလည်းဈေးအများကြီးတက်သွားတယ်ပေးပေးကလည်း ethereum မှာတီထွင်ထားတာပဲဖြစ်ပါတယ်အဲ့တော့ရှိပါနဲ့ dogecoin ကဘာကောလဲDogecoin က Bitcoin ကိုဟာသအနေနဲ့စားနောက်တဲ့အနေနဲ့ပျော်ရွှင်မှုတသက်တီထွင်ထားတာပဲဖြစ်ပါတယ်။သူရဲ့နောက်ခံကဘာမှတိတ်မရှိဘူးပေါ့နော်။ရှစ်ဆရာကောင်းလို့လူတွေဝယ်တယ်ရှစ်ဆရာကောင်းလို့လူတွေလာပြီးတော့ဝယ်သိမ်းထားကြတာပဲဖြစ်ပါတယ်။ပြီးတော့လည်း Dogecoin မှာ supply မရှိဘူး။ကျွန်မတို့လက်ရှိငွေကြေးလိုမျိုးပဲထုတ်လို့ရတယ်။အဲ့တော့ကျွန်မတို့ရှင်းပြအောင်ပြောကြရအောင်ရှိပါကြတော့သူကနောက်ခံ graph account တွေရှိတယ်သူက NFT တွေတီထွင်လို့ရတယ်ပြီးတော့ရှိပါ swap ဆိုတာရှိတယ်ရှိပါ swap ဆိုတာက uniswap တို့ pancake swap တို့နဲ့တူတယ်ကျမတို့မှာအာ solana ရှိတယ်ပြီးတော့လည်း ethereum ကိုရရှိတယ်သူပေမဲ့အာကိုမှရှိတဲ့ solana ကိုကိုမရောက်ရှင်းဘူးဆိုရင်ကို swap လို့ရတယ်ကို crypto လဲလို့ရတာပေါ့နော်အဲ့ဒါကို swap လို့ခေါ်တာပဲဖြစ်ပါတယ်အဲ့ဒါကအာရှိမမှာလောက်ဆောင်နိုင်တယ် dogecoin မှာတော့သူကအဲ့ဒါတွေမရှိဘူးပေါ့နော်ပြီးတော့လည်းရှိမကသူက supply ရှိတယ်ရှိမလည်း dogecoin လိုမျိုးအလားတူပဲ elon မှာလည်း support ပန်းပုံမှုကိုကောင်းကောင်းရထားပါတယ်အရင်တော့ဆို elon မှာဘယ်လိုတင်ခဲ့တယ်လဲဆိုရင်သူရဲ့ true star မှာပေါ့နော်သူရှိပါကိုဝယ်ဖို့စဉ်းစားနေတယ်လို့သူရဲ့ Twitter မှာတင်ခဲ့တာပေါ့နော်အဲ့တော့ရှိပါရဲ့စေနှုန်းက300ရခိုင်နှုန်းထိဈေးတက်သွားတာပေါ့နော် Elon Musk ကသူဆိုလို့တာကသူခွေးရှိပါကိုဝယ်မယ်လို့သူဆိုလို့တာပေါ့နော်လူတွေထင်တာက Crypto ရှိပါမိမိမခွဲကိုသွားဝယ်မယ်လို့လူတွေကထင်တာပေါ့နော်ဒါကြောင့်မလို့မိမိမခွဲကတဟုန်ကြီးဈေးတက်သွားတာပေါ့နော်ပြီးတော့နောက်တစ်ခုသူပဲလို့တင်သေးတယ်လဲဆိုရင်သူဝယ်ထားတဲ့ရှိမကရောင်းနေပြီလို့ပေါ့နော်အဲ့လိုသူတင်ထားတာပေါ့နော်အဲ့တော့သူဝယ်ထားတဲ့ရှိမကိုသူဘယ်လိုနာမည်ပေးတယ်လဲဆိုရင် Froki လို့သူကနာမည်ပေးထားတာပေါ့နော်အဲ့တော့နောက်3ရက်4ရက်တော့ Froki လို့ခေါ်တဲ့မိမိမခွဲကလူတွေတီထွင်တာပေါ့နော် Crypto မိမိမခွဲကိုတီထွင်တာပေါ့နော်3ရက်4ရက်ရဲ့ဘဲကြာသေးတယ် Froki လို့ခေါ်တဲ့မိမိမခွဲကိုတီထွင်တာပေါ့နော်အဲ့တော့အရန်ကိုဟာသားဖြစ်တာပေါ့နော်အရင်လတုန်းကလည်း shocky face အရန်ကြီးတက်တာကိုကျမတို့တွေ့ရမှာပဲဖြစ်ပါတယ်ပြီးတော့လည်းကျမတို့ရှိပါ market cap ကိုသွားကြည့်အောင်ရှိပါရဲ့ market cap ကလက်ရှိက7300မှာရပ်တည်ထားပါတယ်7300မှာရပ်တည်ထားတယ်ဆိုတော့သူကအရန်ကြီး market cap သေးတဲ့ထဲမပါဘူးပေါ့နော်အဲ့တော့ဒီဗီဒီယိုမှာရှိပါအကြောင်းကိုနားလည်မယ်လို့စောင်းနေကပြောထားပါတယ်အနားလည်လွယ်ရဆုံးနဲ့သဘောပေါက်ရလွယ်ဆုံးကိုစောင်းနေကရှင်းပြထားတာပဲဖြစ်ပါတယ်ကိုနားလည်ထားသလိုရှိတယ်ဆိုရင်လည်း comment မှာလာပြီးတော့အာခုမှလေးလာတဲ့လူတွေကိုလာပြီးတော့အများဝေပေးပါ comment မှာမေးဆရာရှိရင်မေးခဲ့ပါလို့စောင်းနေကပြောရှင်းပါတယ်နော်အဲ့တော့ဒီဗီဒီယိုကဒီလောက်ပါပဲမိမခွဲကပြောတဲ့အတိုင်းပဲအန်တရရများတယ်သုံးရှုံးနိုင်တဲ့လောက်ပဲရင်းနှီးချပါလို့ဆောင်းလေးကပြောရှင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်